ပြန်ကြားရေးနဲ့ပြည်သူ့ဆက်ဆံရေးဦးစီးဌာနပြည်ခရိုင်ရုံးလူမှုအခြေပြုဘူဌာနကွန်မြူနတီစင်တာကမ်းမမှာဒီကနေ့မိုးလပိုင်းကအောင်မဲညိုဆေးပင်တောက်သုံးခြင်းကောင်းကျိုးများကောင်းစဉ်ဖြင့်ကျန်းမာရေးအထောက်အကူပြုဆိုင်ရာအွန်လိုင်းအသိပညာပေးတော်ရှိုးစကားဝိုင်းပြုလုပ်ခဲ့ပါတယ်။အဲ့ဒီအသိပညာပေးစကားဝိုင်းမှာပြန်ကြားရေးနဲ့ပြည်သူ့ဆက်ဆံရေးဦးစီးဌာနပြည်ခရိုင်ရုံးဦးစီးအရာရှိဦးအောင်ကိုတန်းကအောင်မဲညိုဆေးပင်နဲ့ပတ်သက်တဲ့သိရှိလို့တဲ့အကြောင်းအရာတွေကိုမေးမြန်းဆွေးနွေးခဲ့ပြီးတိုင်းရင်းဆေးပညာဦးစီးဌာနပြည်ခရိုင်ဦးစီးမှုဒေါ်ခိုင်ဝါအောင်ကအောင်မဲညိုဆေးတောက်သုံးခြင်းမှာရရှိလာမဲ့ကျန်းမာရေးဆိုင်ရာအကျိုးရလဒ်တွေနဲ့အသုံးပြုပုံအသုံးပြုနည်းများအောင်မဲညိုဆေးပင်ဤယောဂသက်သာပျောက်ကင်းစေနိုင်တဲ့အကြောင်းအရာတွေကိုအသိပညာပေးမျှဝေဆွေးနွေးပြောကြားခဲ့ပါတယ်ဒီနေ့ဆွေးနွေးသွားမယ့်အကြောင်းအရာပေါ့နော်အောင်မဲညိုလို့ခေါ်တဲ့အပရာဇိတာဒီဘန်းပေါ့နော်ဒီဘန်းကိုတောက်သုံးခြင်းအားဖြင့်ကောင်းကျိုးတွေကိုဘယ်လိုရရှိရဲဆိုတဲ့အကြောင်းကိုကျွန်မတင်ပြဆွေးနွေးသွားမှာဖြစ်ပါတယ်ရှင်ဒီအောင်မဲညိုနဲ့ပတ်သက်ပြီးတော့ပေါ့နော်တချို့ကတော့ကောင်းတယ်ပြောကြတယ်တချို့ကဆိုးတယ်ပြောကြတယ်ပေါ့နော်အဲအဲ့ဒါနဲ့ပတ်သက်ပြီးတော့ခါကြတော့ပေါ့နော်အထူးပြောပြသွားမှာဖြစ်ပါတယ်အခုခေတ်မှာပေါ့နော်ဒီအောင်မဲညိုကပေါ့နော်တိတ်ပြီးတော့ခါကြတော့နာမည်ကြီးပါတယ်ဒါသူ့ကိုအင်္ဂလိပ်လိုမျိုး butterfly bee လို့လည်းခေါ်ပါတယ်ငငယ်တုန်းကတော့အဲ့ပန်းတွေကိုကျွန်မတို့ကပဲပန်းပေါ့နော်အဲ့လိုလေးခေါ်ပါလေရှင်အဲအယောင်လေးတွေကသူ့ပန်းအယောင်လေးကခရမ်းပြာအယောင်လေးပေါ့နော်အဲတချို့ကြတော့လည်းပဲခရမ်းအယောင်ဖြော့ဖြော့လေးတွေရှိပါတယ်နောက်တစ်ခုကပေါ့နော်သူ့အဖြူအယောင်လေးပေါ့နော်အဲ့လိုလေးလည်းရှိပါတယ်အဲအိမ်တွေမှာပေါ့နော်အလားစိုက်တဲ့အနေနဲ့ပေါ့နော်ကျမတို့စိုက်ကြပါတယ်ဒါပေမဲ့အဲ့ချိန်တွေတုန်းကပေါ့နော်ဒီပန်းတွေကိုဒီပန်းလေးရာပေါ့နော်ဒီလိုအချောက်လန်းပြီးတော့ခါကြတော့အဲတောက်တယ်ဆိုလို့ရှင်ကျမကြီးအတွက်အထူးကောင်းမွန်တယ်ဆိုတာကျမတို့မသိခဲ့ကြသေးဘူးပေါ့နော်ဒီအခုနောက်ပိုင်းမှာကျမထိုင်းမလေးတို့ပေါ့နော်ဒီစားတဲ့နိုင်ငံတော်တော်များများမှာဒီအောင်မဲညိုနဲ့ပတ်သက်ပြီးရောခါကြတော့ကျမရေးအတွက်အထောက်အကူပြုတယ်ဆိုပြီးရောခါကြတော့တုံးလာခဲ့ကြရယ်ပေါ့နော်အားကြောင့်မို့လို့ဒီအောင်မဲညိုပန်းလေးကကျမရေးအတွက်ဘလို့အထောက်အကူပြုစေနိုင်လဲဆိုတာသိစေလိုတဲ့အတွက်ကြောင့်မို့လို့ဒီအောင်မဲညိုအကြောင်းလေးကိုပေါ့နော်ဒီနေ့ပြောပြသွားမှာဖြစ်ပါတယ်ရှင်ဟုတ်ကဲ့ရှင်ကျတော့ဒီအောင်မဲညိုကကျမရေးတော့နော်ဘလို့အကျိုးပြုပါလိမ့်မယ်ခင်ဗျာဒါပြုရှင်ပန်းမွေဘယ်လောက်ပမာဏကိုတောက်လို့ရပါလဲဟုတ်ကဲ့အောင်မဲညိုဟာဆိုလို့ရှိရင်ပေါ့နော်ဒါကျမတို့ပေါ့နော်ဟိုရေနွေးကြမ်းတောက်တဲ့အခါမှာပေါ့နော်ဒီအောင်မဲညိုပန်းအချောက်လေးကို၅ပွင့်ပေါ့နော်အဲ့၅ပွင့်လောက်ကိုခတ်ပြီးရောခါကြတော့ဒါတနေ့ဟိုပေါ့နော်တစ်ခွက်ပေါ့နော်အဲ့လိုတောက်သုံးနိုင်တယ်ပေါ့နော်အဲ့လိုတောက်သုံးခြင်းအားဖြင့်ပေါ့နော်ကျမတို့ကဗားဒီအကျိုးကျေးဇူးရနိုင်လဲပေါ့နော်အဲ့ဆိုလို့ရှိရင်သူကဒီအာယုံကြောအတွက်ပေါ့နော်ငါကောင်းမွန်စေပြီးတော့ခါကျ stress တွေကိုကျမတို့ကလျှော့ချစေနိုင်တယ်ပေါ့နော်ပြီးတော့ခါကျမျက်စိမုန်တာတွေအဲတိမ်ကွယ်တာတွေပေါ့နော်စတဲ့ယောဂါတွေလည်းသူကတက်တာစေနိုင်ပါတယ်ပြီးတော့ကြောက်ကက်နဲ့နှလုံးယောဂါရှိတဲ့လူတွေတွေးတိုးယောဂါရှိတဲ့လူတွေခေါင်းခိုက်တက်တဲ့လူတွေပေါ့နော်အစာရင်ယောဂါရှိတဲ့လူတွေအားဆိုလို့ရှိရင်ဒီရေနွေးကြမ်းလေးကိုပေါ့နော်ပုံမှန်တောက်ခြင်းအားဖြင့်ခန္ဓာကိုယ်တွင်းမှာရှိတယ်ပေါ့နော်ယောဂါတွေကကျင်းပြီးတော့ခါကြတော့ကျန်းမာတန်ဆွမ်းတဲ့အပြင်သူကကျမတို့ပေါ့နော်ဒီသပင်ဖြူတဲ့လူတွေပေါ့နော်ဒီသပင်ဖြူတွေကိုလည်းသူကပြန်ပြီးတော့ခါကြတော့နက်မောင်ပြီးတော့ခါကြတော့တန်ဆွမ်းစေပါတယ်ဆိုပြီးတော့ခါကြတော့ကျမတို့ဒီအာယူဝေဒကျမ်းနေမှာပေါ့နော်အဲ့လိုလေးရေးသားထားပါတယ်ရှင်အောင်မဲညိုပွင့်ရေနွေးကျမ်းပေါ့နော်ဟိုဆရာမတို့နေနေဒီသူတည်နေပြုထားတာပြီးတော့ရှိပါလားဟုတ်ကဲ့ရှင်ဒီအောင်မဲညိုရေနွေးကြမ်းကိုပေါ့နော်ကျမတို့ Green Blender website ပေါ့နော်အဲ့ကနေပြီးတော့ခါကြတော့ဖော်ပြထားတဲ့သွေးရည်နာတွေအရာဆိုလို့ရှိရင်ဒီအောင်မဲညိုရေနွေးကြမ်းဟာဆိုလို့ရှိရင် antioxidant တွေအပြည့်အဝပါပြီးတော့ခါကြတော့တရားတစ်ခုဝင်ရောက်တဲ့အတွက်ကြောင့်ဖြစ်ရတဲ့ protein တွေပျက်စီးတာတွေပေါ့နော်အဲ့ပျက်စီးဆုံးရှုံးမှုအဲ glycation ကိုပေါ့နော်စန့်ကျင်တိုက်ဖြတ်ပေးရပေါ့နော်ဒါကြောင့်မလို့သူဟာဆိုလို့ရှိရင်အရွယ်မတိုင်ခင်အိုမင်းမှုတွေကိုကာကွယ်ပေးပြီးအပြင်ဒီစီးကြိုတွေးကြိုတွေအတွက်လည်းပဲအထူးတောက်သုံးရန်တင့်ပါလေဆိုတာကိုပြောပြထားပါလေရှင်ဒီအောင်မဲညိုကျင်းလေးချင်းတောက်သုံးခြင်းဟိုစိုးကျူးတွေရနိုင်ပါလားအဲ့ဒီတိကျပါလားဟုတ်ကဲ့ရှင်ဒီအောင်မဲညိုတောက်တုံးချင်းအပြင်ပေါ့နော်ဒီအောင်မဲညိုမှာသူကပေါ့နော်ဟိုဆိုးကျိုးရယ်ဆိုပြီးတော့ခါကြတိတက်သူမှာပါဝင်တာတော့မရှိပါဘူးဒါပေမဲ့ဒီပန်းတွေကိုလှမ်းတဲ့အခါမှာပေါ့နော်အဲမုံမတက်ဖို့အရေးကြီးပါတယ်ရှင်အဲဘဲအပွင့်အရွက်တွေပဲဖြစ်ဖြစ်နေလှမ်းတဲ့အခါမှာမုံမတက်ဖို့အရေးကြီးဆုံးမှာဒီအပွင့်အရွက်တွေနေလှမ်းတဲ့အခါမှာအဲတေချာမလှမ်းဘူးဆိုလို့ရှင်ဒီမိုးတွေအပ်တာတောက်စင်တွေပေါ့နော်အဲပါလာလို့ရှင်အသေးကိုအဲသူကထိခိုက်စေနိုင်ပါတယ်နော်အဲအကြောင်းမလို့အဲ့အပွင့်တွေကိုကျမတို့ကတိတ်တိတ်ချာချာနေလမ်းမယ်ပြီးရင် dry လုပ်မယ်အဲတဘာဝတိုင်း dry လုပ်တဲ့ခါမှာနေဘူးလမ်းနိုင်ရှိမယ် dryer ကြီးတွေနဲ့မှုတ်ပြီးတော့ခါကြအချောက်လမ်းနိုင်ရှိတယ်အဲ့လိုတွေလှုပ်လိုက်ခြင်းအားဖြင့်အဲမိုးမရှိတော့ဘူးဆိုလို့ရှိရင်သူကအန်ဒီယံမရှိပါဘူးပြီးတော့ခါကြတော့အပွင့်တွေကိုရင်နွေးနဲ့
ซ็งพี่ว่าเต่าไหมตอนนี้ได้มาไหมเต่าไรไหมโซลูชันตาโซลูชันอันเดียมชิวได้ไหมที่เยโอนั่นสิเลยไหนแต่จบพี่ว่าขจามาเต่าว่าบ่าวพระพี่เอาเต่าว่าไหมได้โซลูชันอันเดียเกี่ยมาเลยโซจูไม่ใช่ไหนมาโอเช่นโอเคเช่นนะคู่บอลเนาะดีนะแม่จีนี่เลยเอาแม่หนูเยอะกูจะมาลูบลูเต้าลูยาเลยบลูต้องอยู่ลูยาเลยดีเต้าต้องพี่นะเพียงจะมาเยอะด้วยบลูจูซี่ชูยาเลยสุดาลีโอดีซีซันลีโอสามจีนี่เลยว่าบอกลูชูเลยประเดี๋ยวเดียวบอลเนาะแต่ดีซีซันเนี่ยบอลเนาะแต่จังมันจะมาทีนี้ที่กางเส้นที่จังยาเดียวสุนุตเนี่ยตัวตาบ้าเช่นดีสิเซงก์ปัญญาเอเนี่ยบิดุสัสสัยอุจิจานาปีขยายองก้าย้ายกูเดินเซบีปูทาราบักเนาะ